Alome Mingla Washing, Token News Channel Ligani Biro Tuzu Lai Parishin, Nisendrin to Miago, Jama Robin Tanga, Dinsepi Mapipi, Pirin at Nanganagadrin, Samba Miago, Kusainanga Salat Dinsepi Dwamabe Piparishin. Alome Mingla Washing, Maria Teneliga Nibio Pianejo Sulayavari, Tinima Brita Day Dreading Sepi, will you take Tari Drin Town Yali Rigaro? Mainly go and say Gamana Tatin Bottoms in a Sikansita Ia, Tonya Iaudimia Tabindo Center Traquari the day. Well, I'm your nigger about Mwini, Helen Pumu Hound, Yago, Sadaga Winsi B, Name Yago, Piasi B, Lunga Menamia Compensi Botas when you rest the day. Guinea Binet said Bodi Dama, Sikansi, then a guinea bubanta Pemyata, type Wemya Hab, Ona Mimiago, Juto Takatim Hotan, KSCCA, BNO, BNL, Tando, 8.B, Sabi, who carries red day. A superdrain with Bowie and Tana Songya, Mimanang and Rinri go to Sabi Dora Mabe Pipari. But Mouse on the Bony Nedin Sabi Dora Maligaro, Menely go in Sigama, Natta demo those in a Sikansi, Taya Tonya, Iao Dimia Tapet, though, Santa Traquala, the Dime Pipari. Mila Salian in a town of Sanakune. Menely go in Sigama, the Motons in a set at Yatonia Winjaha, Iao Dimia Tapindo, Digginini Levi Matraquatwata, Tidaka Miaga Pio Sunitavare. Mila Salian in Molen and I Tama Pidu Ponya Bidash and Yishire. Natta the Motons in a ye Kalene Kayam Yate Soundwata, Natta the Motosilian Sedan Yatia Winjimpe, the Motons in Sedan Yatonia Pawindwata, Diavare. နှစ်ထက်တင်ပေါ်တဲ့အိတ်တွေကြာမှာစတားတွေဝစ်ဆုံးပြင်းနေနှစ်ထက်တင်ပေါ်မထွက်ခွာခင်မှာရှေ့ပြေးနေတဲ့ရေတက်ဖို့တင်ပေါ်ငယ်စားတစီမနက်စိန်တိုင်းလောက်အချိန်လုံးကမယန်းချန်စိတ်ကန်းကနေရှေ့ပြေးထွက်ခွာသွားပါတယ်တင်ပေါ်ခမှုပေါ်မှာဆက်တနက်တွေတက်စင်ထားတယ်လို့ဒေသခံတူကအခုလိုမျိုးပြောပြခဲ့တာပဲဖြစ်ပါတယ်တမမီတင်ဆက်ပြီးသွားမဲ့သတင်းအကြောင်းအရာလေးကတော့ ဝလမ်မြူနယ်ကကဘာမွေနှင့်ဟန်လင်းပြူမြို့ဟောင်းကျွာကိုစစ်တပ်ကဝင်စီးပြီးနေအများကိုဖျက်ဆီးလူငယ်မန္တမရကိုအကုန်ဖမ်းဆီးပေါ်တာဆွဲနေရဆွဲတဲ့တဲ့မဲဖြစ်ပါရဲ့ရှင်စကိုင်းတိုင်းဒေသကြီးဝလမ်မြူနယ်မှာရှိတဲ့ကဘာမွေနှင့်ဟန်လင်းပြူမြို့ဟောင်းကျွာကိုမေလ 13ရက်နေ့မနေ့ရုံးကစစ်ကောင်စီတပ်များကဝင်ရောက်စီးနင်းပြီးနေအများကိုဖျက်ဆီးခဲ့ကြောင်းဒေသခံများထံမှသိရပါရဲ့ Sitaka PDF Ayang Sanga, Yadrino Wayang Sinin Kerapipi, Lungetia Kango Pansi Gatu, Yamashi, Pony Down the Town, Male Pansi Tata, Yan Tangamiago let down in Machejo the Bomu Tonaka down the Yavare. Through Tega Lungania, Donyanaka PDF Ayang Sami Pony Lurigo, like Hore, Tralarane Panorabe, Ludidaka to Gasuare. Mila Satoyan in Yanilina, I think Kanunga, Ziyadre Mashi and Imiago, Yan Piacipi, a put and Piacimiago, you sound to Ajata, Ninningana, I can't tame her, does not can't pier pansy tire, and you meago, Pian look baby mele, and you damn yago, bought up your pansy call sound to Ajang, let the Yaware, Eri sit down her, Shiang and Jimuzo, Nimashi, and a be old Ziyago, let you dear day, Misho Piacicetown. Lands out the Shah Mashi, Hindaji, Gala Majidon, Bin, Tangong, Belay, Twitch, Nangong, Guigo, you are the jig. ညမြကိုလည်းမီရှုဖြစ်စီသွားကြောင်းကျွန်တော်အနေနဲ့စုံစမ်းသိရှိထားတာပဲဖြစ်ပါရဲ့ရှင်ဆလဘီတင်ဆက်ပြီးသွားမဲ့သတင်းအကြောင်းအရာလေးကတော့ကင်းနီပြည်နယ်ဆက်မှာရှိတဲ့ပိုးဒေသမှာစစ်ကောင်စီတပ်နဲ့ကင်းနီပူပေါင်းတပ်ဖွဲ့များကြားတိုက်ပွဲများဟာပိုးနယ်မြေများကိုကျူးကျော်ခြင်းမဟုတ်ကြောင်း KNBN နဲ့KNBN ဆက်ပိုးနယ်မြေများမှာအတန်းပတ်စစ်ကောင်စီတပ်နဲ့ကင်းနီပူပေါင်းဖွဲ့များကြားတိုက်ပွဲများပြင်းထန်လျက်ရှိနေပြီးပိုးလူမျိုးရေးနဲ့ပိုးနယ်မြေရေးဆိုင်ရာများကိုကျူးကျော်လိုတဲ့တိုက်ပွဲများလုံးဝလုံးဝမဟုတ်ကြောင်းကင်းနီပြည်နယ်တိုင်းမခန်ကောင်စီ KSCC ကပိုးပြည်သူလူထုများပိုးမျိုးသားအဖွဲ့ချုပ် PNO မီလာဆနီယန်နီမနက်ပိုင်းမှာမိုးပြင်းအင်းရှေ့ဘက်ကညောင်ရှင်မြို့နယ်ထီရီကျွာမှာရှိတဲ့အစံပတ်စစ်ကောင်စီတပ်နဲ့ပီအန်အိုတပ်ဖွဲ့များတပ်ဆွဲထားတဲ့ကိစ္စခန်းကိုကင်းနီပူပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်တပ်မှဗိုလ်မှူးစင်တအူစစ်သားများနဲ့ပီအန်အိုတပ်သားများ15ဦးခန့်သေဆုံးခဲ့ပြီးနောက်စစ်သားအုပ်နဲ့ပီအန်အိုတပ်သားသုံးဦးကိုအရှင်ဖမ်းဆီးရမိခဲ့ပါတယ
ထိန်းသိမ်းထားပြီးကြောင်းကင်နီပူပေါင်းအဖွဲ့ကထုတ်ပြန်ထားပါတယ်။ အစိုးရတိုက်ခိုက်မှုဖြစ်စဉ်များနဲ့ပတ်သက်ပြီးပိုးလူမျိုးများအကြဝေးဖန်မှုများမြင့်တက်နေခဲ့ပါတယ်။အစိုးရတိုက်ပွဲများဟာဂျမတ်စစ်ကောင်စီရဲ့မတရားမှုများကိုတွန်းလှန်တိုက်ခိုက်ခြင်းနဲ့ကြားဖြတ်တိုက်ခိုက်တဲ့ဆေးလုံရှာမှုများသာဖြစ်ကြောင်းခရီးစစ်ဆေးကဆိုထားပါတယ်ရှင်။
ဒီကနေ့ထုတ်ပြန်တဲ့အိတ်ဖွင့်ပေးစာမှာKSCC အနေနဲ့ပိုးလူမျိုးနဲ့ပိုးဒေသရဲ့အုတ်ထုတ်ပိုင်ခွင့်ကိုလေးစားအတိမတ်ပြုကြောင်းလက်ရှိစစ်ကောင်စီတပ်နဲ့ဂင်းဒီပူပေါင်းတပ်ဖွဲ့များကြားဖြစ်ပွားနေတဲ့တိုက်ပွဲများဟာပိုးပြည်သူလူထုများအားထိခိုက်နေနာစေလိုတဲ့ဆန္ဒလုံးဝမရှိကြောင်းဖော်ပြထားပါတယ်။ အကြမ်းဖက်စစ်ကောင်စီတပ်များတီရှိရဲ့နေရာများမှာတိုက်နိုင်သမျှရှောင်ရှားနေထိုင်ကြရန်အကြမ်းဖက်စစ်တပ်ကကင်းနီပြည်နယ်အတွင်းသို့အင်အားတိုးချဲ့မှုများကိုဟန်တားရန်သို့မဟုတ်ရှောင်ရှားကြရန်စတဲ့အချက်၃ချက်ဖြင့်ပိုးမျိုးသားများအသင်းအဖွဲ့များနဲ့ပြည်သူလူထုများကိုKSCC ကတိုက်တွန်းပန်ကြားထားပါတယ်။ကင်းနီပြည်မှာရှိတဲ့လူမျိုးပေါင်းစုံနဲ့ပိုးလူထုနဲ့ဒေသခံအသီးသီးတို့ကြားချစ်ခင်စီလုံးကြပြီးအပြန်အလှန်လေးစားရိုင်းပင်းကူညီမှုများနဲ့အနာဂတ်မှာတန်းတူအခွင့်အရေး ရရှိစေရအတွက်မြို့ကိုလျအိပ်ဖွင့်ပေးစာပြပူရချင်းဖြစ်ကြောင်းKSCCကထုတ်ပြန်ထားခဲ့ပါသေးတယ်။ဥက္ကဋ္ဌအောင်ခန့်တီကဦးဆောင်တဲ့ပိုးမျိုးသားဖွဲ့ချုပ်ပီအန်အိုပီအန်အေဟာထောင်996ခုနှစ်မှာနဝတဆွေရနဲ့ငင်းချင်းယူထားတဲ့အဖွဲ့ပဲဖြစ်ပါရဲ့ရှင်။ဘုံမူကြီးခွန်ကာနာယကဖြစ်ဦးဆောင်တဲ့ပိုးမျိုးသားလူမျိုးရဲ့ဖွဲ့ချုပ်ပီအန်အယ်လိုပီအန်အေလီဟာဦးသိန်းစိန်ဆွေရန
ရှင်မြို့နယ်ကပြားကြီးကျေးရွာဥက္ကဋ္ဌပြုစောဒီကောင်းဆောင်ဦးတော်ဝဲနဲ့လာဝကဝန်ထမ်းတူဦးကိုရှေးဘလူဖွဲ့ကပြစ်ခဲ့ရမှာပွဲချင်းပြီးသေးဆုံးတနက်တလက်ကိုသိမ်းဆီးရမည်ပြီးခရရန်နဲ့မြင်းကျန်တို့မှလည်းစစ်တပ်သတင်းပေးတဲ့ဥက္ကဋ္ဌတို့အသက်ခံရတဲ့ဆွဲသတင်းပဲဖြစ်ပါရဲ့ရှင် မီလာဆယ်ရီယန်နေနထောင်၂၂ခုနှစ်မွန်ပြည်နယ်ရှင်းမြို့နယ်ခေါ်ဆာမြို့နယ်ခွဲကပြားကြီးကျေးရွာမှာရှိတဲ့အကျန်းဘက်စစ်ကောင်စီခန့်ကျေးရွာအချွေမူပြူစောတီကောင်ဆောင်ဦးတွေနဲ့အပေါင်းပါလာဝကဝန်ထမ်းတူဦးကိုရေဘလူဖွဲ့ကမီလာ၃ရက်နေ့ညနေ၆နာရီခန့်ချိန်မှနေအိမ်မှာတွားရောက်ရှင်းလင်းလိုက်ကြောင်းသတင်းရရှိထားခဲ့ပါရဲ့ရှင် ဦးတွေကအရင်ကတည်းကအုတ်ချုံမှောင်တယောက်ပဲလုံတက်ကတော်တော်များတယ်အခုစစ်ကောင်စီလက်အောက်မှာလည်းအလုတ်ဆက်လုံနေပါတယ်သူကရွာထဲမှာထိုင်နေကျနေတယ်ဒီသာခံနေကိုတိုင်ကြရပေါ့သူကပြစောဒီကောင်းဆောင်လည်းဖြစ်တယ်သူ့ကိုမနစ်မေလ၃ရက်နေ့ညနေ၆နာရီလောက်မှာသွားရှင်းလိုက်တာပါသူနဲ့အပေါင်းပါလာဝကဝန်ထမ်းတယောက်ပါတယ်ပြစောဒီကောင်းဆောင်ဦးတွေကိုစစ်ကောင်စီကပေးတဲ့ HK မျိုးစာတနက်တလက်ပါရခဲ့တယ်လို့ရေဘလူးဖွဲ့ကောင်းဆောင်ကအခုလိုမျိုးပြောပြခဲ့တာပဲဖြစ်ပါရဲ့ရှင် အလားတူမီလာဆန်ရနေ့မှာရန်ကုန်တိုင်းဒေသကြီးခရမ်းမြို့နယ်ဒေပါကျွာအုပ်စုဒေပါကျွာနေဟင်းသူရအောင်အသက်30နှစ်ခန့်ကိုအမည်မသိလူအချို့ကတနက်နေ့လေးချက်ပစ်ခတ်ပြီးနေရာမှာတွင်ပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်။ဒါပြင်မီလာဆန်ရနေ့မှာမန်လီတိုင်းဒေသကြီးမြင်းချက်မြို့နယ်မြစ်သားကျွာမှာရှိတဲ့စစ်ကောင်စီခန့်အထားရွာဥက္ကဋ္ဌအသက်ခံရကြောင်းလည်းသတင်းရရှိထားခဲ့ပါတယ်ရှင်။အခုနောက်ဆုံ
ဒီကနေ့ပြည်ပြန်လဲကျိုးဆိုးလာရပါတယ်ဒီနေ့ဆိုရင်300000လျှင်300000နဲ့စစ်တပ်ကဘုံကျဲပစ်ခတ်နေရတဲ့တွင်ပဲဖြစ်ပါရဲ့ရှင်စကိုင်းတန်းဒေသကြီးကလေးမြို့တောင်ပိုင်းနွားတောင်ချင်းရင်ပဝင်းချင်းနဲ့အနီးနားမှာရှိတဲ့စပေးရှောင်းစကမ်းများကိုအကြံဖက်စစ်ကောင်စီကတိုက်ခိုက်ရေးဟရင်300000ဘုံကျဲလျှင်300000မြားနဲ့ပါပစ်ခတ်တိုက်ခိုက်ဘုံကျဲနေကြောင်းဒေသခံများကပြောဆိုလိုက်ပါတယ်